This is Learn English with me, Burmese channel. Now I'll tell you some English idioms for daily use. If you are ready, let's get started now. Audio Jungle. Once in a blue moon. Once in a blue moon. I only go to the cinema once in a blue moon. I only go to the cinema once in a blue moon. Once in a blue moon. Once in a blue moon ဆိုတာကြုံတော့ကြုံခဲ့ဖြစ်တောင်ဖြစ်ခဲ့တစ်သက်မှတစ်ခါပဲဆိုတဲ့ပုံစံမျိုးကိုသုံးတာဖြစ်ပါတယ်။ဥပမာ I only go to the cinema once in a blue moon. ကျွန်တော်သို့မဟုတ်ကျမကရုပ်ရှင်ရုံကိုတော်တော်သွားခဲ့တယ်တစ်သက်မှတစ်ခါပဲဆိုသလိုပဲသွားတာလို့ပြောတာဖြစ်ပါတယ်။ Actions speak louder than words. Actions speak louder than words. What you do is more important than what you say. What you do is more important than what you say. Actions speak louder than words. Actions speak louder than words ဆိုတာကအပြောထက်အလုပ်ကပိုပြီးတော့အရေးကြီးတယ်လို့ပြောတာဖြစ်ပါတယ်။ဆိုတော့ဥပမာမှာ What you do is more important than what you say. Than what you say မင်းပြောတာတဲ့ What you do မင်းလုပ်တာက is more important ပိုပြီးတော့အရေးကြီးတယ်ပြောချင်တာကစကားတွေထက် action အပြုအမူမိမိရဲ့အလုပ်ကသာပိုပြီးတော့အရေးကြီးတယ်အလုပ်နဲ့သက်တည်ပြပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော် one direction တခြင်းထဲမှာလည်းပါပါတယ် action speak louder than words ဆိုတဲ့စကားလုံးကအလုပ်ထက်အပြောထက်အလုပ်ကပိုပြီးတော့အရေးကြီးတယ်ကိုဆိုလိုတာဖြစ်ပါတယ် Go the extra mile. Go the extra mile. Companies benefit from staff who go the extra mile. Companies benefit from staff who go the extra mile. Go the extra mile. Go the extra mile ဆိုတာကမျောလင့်ထားတာတဲ့ပို့ပြီးတော့လုံနိုင်တယ်မျောလင့်ထားတာတဲ့ပို့ပြီးတော့လုပ်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာ Companies benefit from staff who go the extra mile. Company တွေများများ company တွေတော်တော်များများက company တွေက benefit from staff ဆိုတော့အကျိုးအမြတ်ရရှိကြတယ်ပေါ့နော် from staff ဝန်ထမ်းတွေစီကဘယ်လိုဝန်ထမ်းတွေစီရလဲဆိုတော့ who go the extra mile ဆိုတော့မျောလင့်ထားတာတဲ့ပို့ပြီးတော့လုံနိုင်တယ်ဝန်ထမ်းတွေစီကအကျိုးအမြတ်ရကြတယ်ပြောချင်တာကသူတို့ကိုပေးထားတဲ့ target တွေတဲ့ပို့ပြီးကြော်လွန်ပြီးတော့လုံနိုင်တဲ့ဝန်ထမ်းတွေစီတော်တော်ဝန်ထမ်းတွေစီက company တော်တော်များများကအကျိုးအမြတ်ရကြတယ်လို့ပြောတာဖြစ်ပါတယ် company အလုပ်တွေရုံးလုပ်တွေမှာဆိုလို့ရှိရင် HR တွေပြီးတော့ boss တွေတော်တော်များများကပြောလေပြောတာရှိတဲ့စကားပေါ့နော် go the extra mile ပေါ့ဆိုတော့မျောလင့်ထားတာတွေပို့ပြီးတော့လုပ်ပြမျောလင့်ထားတာတွေပို့ပြီးတော့ရလကောင်းလုပ်ပြဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ပြီးတော့နောက်ထပ်ဥပမာလေးကိုဆက်ပြီးတော့ထပ်ကြည့်မယ် My mother always will go the extra mile to help people. My mother always will go the extra mile to help people. My mother always will go the extra mile to help people. ဒီဥပမာဝေကြမှာကြတော့ကျွန်တော်ရဲ့အမေသို့မဟုတ်ကျမရဲ့အမေကလူတွေကိုသူတို့လိုအပ်တာတဲ့ပို့ပြီးတော့ကူညီတယ်အများတန်းကူညီလေးရှိတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Beat around the bush. Beat around the bush. Stop beating around the bush and tell me, do you want to date me or not? Stop beating around the bush and tell me, do you want to date me or not? Beat around the bush. Beat around the bush ဆိုတာကဓာတ်ရိုက်အဓိပ္ပာယ်ဆိုလို့ရှိရင်တော့ခြုံတွေကိုပတ်ပြီးတော့ရိုက်တယ်ပေါ့နော်the bush ဆိုတာတော့ခြုံတွေပိတ်ပေါင်းပြောတာဖြစ်တယ် beat around the bush ဆိုတော့ခြုံတွေကိုပတ်ပြီးတော့ရိုက်တယ်ဒါပေမဲ့ဒီ idiom သုံးလုံးဒီဆိုလိုရင်းအဓိပ္ပာယ်ကအဲ့ဒီလိုမဟုတ်ပါဘူးသူပြောချင်တဲ့အဓိပ္ပာယ်ကမိမိမေးလိုက်တဲ့မေးခွန်းကိုမဖြေခြင်းလို့ဝိလက်ကြောင်မှလုပ်တယ်စကားလမ်းကြောင်းလွဲတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့ဥပမာဝေကြမှာ stop beating around the bush and tell me do you want to date me or not ဆိုတော့ stop beating around the bush စကားကိုဝိလက်ကြောင်မှလုံးမနေနဲ့ဟာလားစကားကိုရှောင်ပြီးတော့ပြောမနေနဲ့ and tell me do you want to date me or not ငါနဲ့ date ချင်သလားမ date ချင်ဘူးလားဆိုတာဒါပြောပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒီနေရာမှာမှတ်မှာက beat around the bush ဆိုတာဝိလက်ကြောင်မှလုပ်တယ်ဆိုပြီးမှတ်မှာဖြစ်ပါတယ် A blessing in disguise. A blessing in disguise. Losing that job was a blessing in disguise.
Losing that job was a blessing in disguise. A blessing in disguise. A blessing in disguise ဆိုတာအဆိုးထဲကအကောင်းလို့ပြောတာဖြစ်ပါတယ်။ဥပမာ losing that job was a blessing in disguise. Losing that job အဲ့ဒီအလုပ်ကိုဆုံးရှုံးလိုက်ရတာဟာအဲ့ဒီအလုပ်ပြုတ်သွားတာဟာပေါ့နော်ပြောရရင်တော့ was a blessing in disguise. ဆိုတော့အဆိုးထဲကအကောင်းတစ်ခုပဲ Losing that job was a blessing in disguise. အဲ့ဒီအလုပ်ကိုဆုံးရှုံးလိုက်ရတာဟာအဆိုးထဲကအကောင်းတစ်ခုပဲဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဆိုတော့ဒီနေရာမှာမှတ်သားမှာက a blessing in disguise ဆိုတာအဆိုးထဲကအကောင်းကိုပြောတာဖြစ်ပါတယ်။ Add fuel to the fire. Add fuel to the fire. When Sarah started laughing during the argument, it really added fuel to the fire. When Sarah started laughing during the argument, it really added fuel to the fire. Add fuel to the fire. Add fuel to the fire ဆိုတာကဆိုးနေတဲ့အခြေအနေတစ်ခုကိုပို့ပြီးတော့ဆိုးအောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဥပမာ When Sarah started laughing during the argument, it really added fuel to the fire. ညှင်းခုန်မှုတစ်ခုမှာ Sarah ကစပြီးတော့ရေလိုက်တယ်ပေါ့နော်။စပြီးတော့ရေလိုက်တဲ့အချိန်ဟာ it really added fuel to the fire ဆိုတော့ဒီညှင်းခုန်မှုအခြေအနေတစ်ခုကိုပို့ပြီးတော့ဆိုးဝါးသွားစေတယ်။ပြောချင်တာကကိုကအသေးအတန်ညင်းနေတယ်ကိုကအတီးပြောနေတာမျိုးကိုSarah ကထားပြီးတော့ရေလိုက်တဲ့အခါကျတော့ပို့ပြီးတော့တစ်ဖက်လူကိုပို့ပြီးတော့ဒေါသထွက်စေတယ်။တစ်ဖက်လူကိုပို့ပြီးတော့စိတ်နှောက်ယှက်ဖြစ်စေတယ်ဆိုတဲ့အဓိပ္ပာယ်ပါဆိုတော့ဒီနေရာမှာမှတ်သားမှာက add fuel to the fire ဆိုတာဆိုးနေတဲ့အခြေအနေကိုပို့ပြီးတော့ဆိုးအောင်လုပ်တယ်ဟိုဒဏ်ရာအနာတရားရနေတဲ့လူကိုနာကျင်စေတဲ့အရာမျိုးတွေအနာပေါ်ဒုတ်ကြတယ်ဆိုတဲ့ပုံစံမျိုးတွေပြီးတော့ဒဏ်ရာရနေတဲ့လူကိုပို့ပြီးတော့နာကျင်စေတဲ့အရာမျိုးတွေထပ်ပြီးတော့ပြောတာကို add fuel to the fire ဆိုလို့ပြောပါတယ် Don't sweat it. Don't sweat it. We still have lots of time to finish our homework. We still have lots of time to finish our homework. Don't sweat it. Don't sweat it ဆိုတာကချွေးမထွက်စေနဲ့ချွေးထွက်စရာမလိုဘူးမလောနဲ့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာ We still have lots of time to finish our homework. So we still have lots of time. ငါတို့မှာအချိန်အများကြီးရှိသေးတယ်ငါတို့မှာအချိန်အများကြီးကျန်သေးတယ် to finish our homework ငါတို့ရဲ့အိမ်စာကိုပြီးအောင်လုပ်ဖို့ငါတို့မှာအချိန်အများကြီးရှိသေးတယ် Don't sweat it လောစရာမလိုဘူးမြန်မြန်လုပ်စရာမလိုဘူးစိတ်အေးထားဆိုတဲ့အဓိပ္ပာယ်ပါဓာတ်ရိုက်အဓိပ္ပာယ်ကတော့ sweat ဆိုတာချွေးထွက်တာကိုပြောတာဖြစ်ပါတယ်ဆိုတော့ Don't sweat it ချွေးမထွက်စေနဲ့မလောပါနဲ့အေးစစ်စစ်လုပ်ပါဖြည်းဖြည်းလုပ်ပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်